ကျမတော်မူပါစတူတော်မောင်ကြီးမူဆယ်ကနေမန္တလေးဘက်ကိုဝင်လာတဲ့တရုတ်ပစိုးတွေကြောင့်ချီတယ်လုပ်ငန်းရှင်တွေနဲ့မြမအစည်းအဝေးပညာရှင်တွေအခုတစ်ပတ်ဗျာများခဲ့ကြရတယ်။ဒါပြင်စားသုံးသူပြည်သူတွေဘက်ကလည်းသဘောတူတာသဘောထားကွဲလွဲတာတွေနဲ့ငြင်းကြခုန်ကြရင်မီဒီယာစာမျက်နှာတွေပေါ်မှာတရုတ်ပစိုးတွေအကြောင်းတော်တော်လွှမ်းမိုးသွားခဲ့တယ်။ရက်ကဲပညာရှင်တွေလည်းစိုးရင်ခဲ့ကြတာကြောင့်ဒီကိစ္စကိုအမျိုးသားအကျိုးစီးပွားဥပဒေနဲ့အကာအကွယ်ပေးဖို့မန္တလေးတိုင်းဒေသကြီးဝမ်တွင်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးခင်မောင်စိုးကမီဒီယာစာမျက်နှာမှာဖွင့်ပြောသွားတာဖတ်လိုက်ရတယ်။သူကဝန်ကြီးချုပ်နဲ့ဆွေးနွေးပြီးနောက်မှာနိုင်ငံတော်အဆင့်အထိဖြည့်ဆင်းပေးသွားမယ်လို့လည်းပြောသွားခဲ့တယ်။လက်ရှိဈေးကွက်ထဲမှာတရုတ်ပစိုးတစ်ထည်ကို2000ကျော်လောက်နဲ့ရောင်းချနေတာကြောင့်ဈေးတော်တော်ချိုတယ်လို့ပြောလို့ရပါတယ်ငါတူ။အဆင့်ဒီဇိုင်းတွေကလည်းမြမပစိုးတွေအတိုင်းချုပ်လုပ်ထားတာဖြစ်လို့နားလည်တက်ကြွတဲ့သူတွေဒါခွဲခြားနိုင်မယ်အနေထားပါ။ဒါပေမဲ့တရုတ်ပစိုးတွေဟာပိုလီစတာလို့ခေါ်တဲ့ဓာတုဗေဒချီတွေနဲ့ရက်လုထားတာဖြစ်လို့ချီတယ်စစ်စစ်နဲ့ရက်လုထားတဲ့မြမပစိုးတွေလို့မအေးမြပဲဝစ်စင်တဲ့သူကိုပူလောင်စေတယ်လို့သိရတယ်။ဘာပဲပြောပြောမြမချီတဲ့ပစိုးစစ်စစ်တွေနဲ့စာရင်ဈေးနှုန်းအလွန်ချိုသာနေတာကြောင့်အခြေခံလူရန်းစားတွေအတွက်ကတော့တွက်ချေကိုက်နေမှာအမှန်ပါပဲ။ဒါကြောင့်လဲ market share ကိုကျင်းတွေခွဲပေးရမယ့်သဘောရှိလာနေတာတော့ငင်းမရပါဘူး။နောက်ပိုင်းဓာတုချီတဲ့တွေနေရာမှာချီတဲ့စစ်စစ်တွေအစားထိုးရောင်းချလာပြီးဈေးနှုန်းကလည်းမြမပစိုးတွေထက်ချိုသာနေပြည်တွင်းဈေးကွက်ကိုအမှန်တကယ်ချိန်ချောက်နိုင်တဲ့အနေထားပါ။ဒါကလည်းလက်တွေ့မှာမကြခင်ဖြစ်လာနိုင်ပါတယ်။ဘာကြောင့်ဆိုမြမနိုင်ငံကဝါကွန်တွေမူဆယ်ဘက်ကိုတန်တဲ့ချီပြီးထွက်နေကြတယ်မဟုတ်လားတရုတ်စီးပွားရေးသမားတွေကဒီယုံမြင်လို့ဒီချုံကိုထွင်နေကြတာပါဒါပြင်တတိယဝလံဈေးကွက်မှာလည်းမြန်မာနိုင်ငံသားအမည်ပေါက်တွေနဲ့မူဆယ်ဘက်မှာတရုတ်နိုင်ငံသားတွေကတိုးလောင်ရောင်းချနေတယ်လို့သိရတယ်အခြားစီးပွားရေးလုပ်ငန်းတွေမှာလည်းတရားမဝင်ဝင်ပြီးလုပ်ကင်နေကြတဲ့တရုတ်နိုင်ငံသားတွေတရားဝင်ဗီဇာမရှိဘဲမြန်မာနိုင်ငံထဲမှာအိမ်ငှားရမ်းနေထိုင်ပြီးစီးပွားရေးလာလုပ်နေကြတဲ့တရုတ်လုပ်ငန်းရှင်တွေအများပြားရှိပါတယ်ဒါတွေကိုအစိုးရကတည်တည်ချာချာစီစစ်ပြီးထိရောက်တဲ့အရေးယူမှုတွေလုပ်ပေးစေချင်ပါတယ်သူတို့နိုင်ငံထဲမှာဒီလိုမထီလေးစားလုပ်ပြီးဗီဇာမရှိဘဲစီးပွားရေးလုပ်ဖို့နေနေတာတာတရားဝင်ဗီဇာမရှိအောင်အလဲပတ်သွားဖို့မလွယ်ဘူးမဟုတ်လားငါတို့နိုင်ငံကဒင်းတို့ကကြိုက်တယ်လို့တကားမရှိဒါမရှိဝင်ထွက်ချဲလဲနေကြတာဒါဟာအစိုးရမှအများကြီးတာဝန်ရှိပါတယ်ငါတို့နိုင်ငံသားလုပ်ငန်းရှင်တွေကိုယ်တိုင်ကလည်းညံ့တာပါပါတယ်ဘာကြောင့်ဆိုငပိထွက်တဲ့ငါတို့လိုနိုင်ငံမျိုးကိုယူရီးယားနိုင်ငံကငပိငံမြာကြီးရောင်းချပြီးအိမ်တိုင်းကြီးပါယူရီးယားငံမြာကြီးကိုတုံးနေကြရတယ်မဟုတ်လားဘာကြောင့်လဲအရေးအသွေးနဲ့ထုတ်ပိုးမှုအပိုင်းမှာယူရီးယားငံမြာကြီးကငရုနိုင်ငံထုတ်တွေတဲ့တာနေတယ်ဆိုတာညင်းလို့မရဘူး။ဒါကြောင့်လဲငပိငံမြာကြီးထွက်တဲ့ငရုနိုင်ငံကဈေးဝက်ကိုယူရီးယားကအသာစီးယူသွားတာကိုခံလိုက်ကြရတယ်။တရုတ်ပစ္စည်းတွေကတော့ပြောမနေနဲ့တော့ပဲ။ငရုနိုင်ငံမှာတုံးနေတဲ့ပစ္စည်းတွေရဲ့80ရာခိုင်နှုန်းလောက်ကတရုတ်ပစ္စည်းတွေကြီးပဲ။ဟောအခုတရုတ်ပစိုးတွေငရုနိုင်ငံစီကိုဈေးကွက်ချက်ထွင်လာကြပြန်ပြီ။ငရုစီကလုပ်ငန်းရှင်တွေအနေနဲ့လည်းအရေးအသွေးပိုင်းနဲ့အပြင်ဆင်ပိုင်းမှာသူတို့ထက်အမြဲတမ်းနေအောင်စူးစမ်းနေဖို့နဲ့သူတို့နဲ့ဈေးနှုန်းကွာဟမနေဘူးတတိထားရတော့မယ်။နှုတ်ဆိုသူတို့ကဈေးကွက်ကိုခဏလေးနဲ့စီးမိသွားနိုင်တယ်။သူတို့ဈေးကွက်အသာစီးရသွားရင်ငါတို့စီကအလုတ်သမားတွေလည်းအများကြီးအလုတ်လက်မဲ့ဖြစ်သွားနိုင်တယ်။မန္တလေးတိုင်းဒေသကြီးမှာရက်ကန်းစင်ပေါင်း 3,000 ကျော်ရှိပြီးလုတ်သားအင်အား 3,000 ကျော်ရှိတယ်လို့သိရတယ်။စိုးရင်စရာကောင်းတာကသူတို့အစဉ်ဒီဇိုင်းတွေကမြမနီမြမဟန်အတိုင်းအတိအကျရက်လုထားတာပါ။နောက်ဆိုအရေးအသွေးပိုင်းပို့ပြီးတာသွားရင်သူတို့ကအနိုင်ရသွားပါပြီ။အရင်ကအချီတဲ့စစ်စစ်နဲ့ရက်လုခဲ့တဲ့အညာဆောင်တွေဆိုအခုတရုတ်ဆောင်တွေကြောင့်ဈေးကွက်ပြတ်သွားခဲ့ပြီလေအညာဆောင်တွေကအချီတဲ့စစ်စစ်တွေနဲ့ရက်လုထားတာမှန်ပေမဲ့အစင်ဒီဇိုင်းနဲ့ဈေးနှုန်းချိုတာမှုမှာတော့တရုတ်ဆောင်တွေကိုရင်းမဆိုင်နိုင်ခဲ့ဘူးအခုဆိုတနိုင်ငံလုံးတရုတ်ဆောင်တွေကိုပဲခြုံနေကြတော့တယ်မဟုတ်လားပြည်သူတွေကိုဝန်တာနုစိတ်တတ်မရှိဘူးပြည်တွင်းပြစ်ကိုအာမပေးဘူးဆိုပြီးအပြစ်တင်လို့လည်းမရပြန်ဘူးဘာကြောင့်ဆိုပြည်သူတွေကအခြေခံလူဒန်းစားတွေများတဲ့အတွက်ဈေးနှုန်းတက်တာတာကိုပဲကြွေးကြမှာပဲလေပြည်သူတွေကိုဝန်တာနုစိတ်တတ်မရှိဘူးလို့ပြောရအောင်ပြည်တွင်းလုပ်ငန်းရှင်တွေကတော့ဝန်တာနုစိတ်တတ်ရှိကြရဲ့လားလို့ပြန်ပြီးမေးခွန်းထုတ်ရမယ်အနေထားပါပြည်တွင်းလုပ်ငန်းရှင်တွေကတထေးဖြစ်ကုန်လဲပြည်သူတွေကိုပြန်ပြီးကြည့်ကြလို့လားလုပ်ငန်းရှင်တွေမျက်တက်မျက်ဖို့ပြည်သူတွေကဈေးကြီးပေးပြီးဝယ်သုံးနေကြရမှာလားပြည်ပလုပ်ငန်းရှင်တွေဈေးသက်တာအောင်တင်သွင်းလာမဲ့ကုန်ပစ္စည်းတွေကိုပိတ်ပင်ပြီးပြည်တွင်းလုပ်ငန်းရှင်တွေကအမျက်တင်ရောင်းမဲ့ကုန်ပစ္စည်းတွေကိုပဲပြည်သူတွေကရွေးချယ်ရတော့မှာလားလူမှုကွန်ရက်စာမျက်နှာပေါ်မှာအမြင်မတူတဲ့သူတယောက်ကတော့ဒီလိုရေးထားတယ်ပြည်တွင်းကတထေးတွေကိုပြောလိုက်ဦးမယ်ကိုဟါကိုအဖြစ်ရှိအောင်လုပ်ကြကိုဟါကိုအဖြစ်မရှိပဲပြည်ပကလုပ်ငန်းတွေဝင်လာမှပြည်သူတွေဝန်တာနုစိတ်တဲ့ရှိကြပါပြည်တွင်းပြစ်ကိုသုံးဆွဲကြပါဆိုပြီးလာခြင်းမထည့်နဲ့တို့ကတော့ပြည်တွင်းပြစ်ပဲဖြစ်ဖြစ်ပြည်ပပဲဖြစ်ဖြစ်ဈေးသက်တာတာအရေးသွေးကောင်းတာကိုသုံးမှာပဲတဲ့အစိုးရအနေနဲ့လည်းပြည်တွင်းဆက်မှုလက်မှုလုပ်ငန်းတွေကိုနည်းပညာပိုင်းကူညီပံ့ပိုးပေးဖို့ပြည်တွင်းလုပ်ငန်းရှင်တွေကုန်ကြမ်းအတွက်ပြည်ပကမှာယူရတဲ့ကုန်ပစ္စည်းတွေအပေါ်မှာအခွန်အခတွေလျှော့ချပေးဖို့သွင်းကုန်တွေကိုပိတ်ပင်နေတာထက်ပြည်ပကုန်ပစ္စည်းတွေနဲ့ရှင်းနိုင်အောင်ကုန်ပစ္စည်းအရေးအသွေးမြင့်မားလာအောင်ကူညီဆောင်ရွက်ပေးတာတွေလှုပ်ဆောင်ပေးတဲ့အကြောင်းအကြံပေးရင်းဒီတစ်ပတ်အတွက်ဏီကုန်းချုပ်လိုက်ပါရစေ။ငါတူလဲ
ပေးရတဲ့အခကြေးငွေနဲ့ထိုက်တန်တဲ့ကုန်ပစ္စည်းပြန်ရနိုင်တဲ့နိုင်ငံသားတယောက်ဖြစ်နိုင်ပါစေလို့အဘဆုတောင်းပေးလိုက်ပါရယ်ကွယ်။မင်းလဲအရင်ငါးစီစာပြန်မှာချစ်လာစွာသောမင်းရဲ့အဘစန်နီဦး